မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ရဲ့ Alpha 3 D2 YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့ HTML5 တွေလေးလာပြီးတဲ့နောက်မှာဆက်လက်လေးလာမယ် CSS သင်ခန်းစာတွေကြောင့်ဆက်လက်ပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုကတော့ CSS သင်ခန်းစာရဲ့ပထမဦးဆုံးသင်ခန်းစာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ introduction လေးဒီနေ့ဒီဗီဒီယိုမှာပြောပြပေးပါမယ်အဲ့တော့ကျွန်တော်တို့ဆက်လိုက်ကြအောင်ပထမဦးဆုံးအနေနဲ့ကျွန်တော်ဆက်လက် show လေးနဲ့ပြောပြပေးပါမယ်အဲ့တော့ကျွန်တော်ဆက်လက် show လေးပို့လိုက်မယ်CS ဆိုတာကတော့ cascading style ရှိဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ HTML5 ကိုလေးလာပြီးတာနဲ့ကျွန်တော်တို့ကျင်းနေနေလို့မရဘူးနောက်ထပ် HTML5 လေးလာပြီးတဲ့နောက်မှာနောက်ထပ်လေးလာမှာကတော့ CS ဖြစ်ပါတယ်ဒါကြောင့်ကျွန်တော် HTML5 သင်ခန်းစာတွေမလေးလာသေးဘူးဆိုတော့ကျွန်တော်ရဲ့ YouTube channel မှာလေးလာနိုင်ပါတယ်ဒီဗီဒီယိုကတော့ HTML5 လေးလာပြီးသားလူတွေအတွက်ရည်ရွယ်တဲ့သင်ခန်းစာဖြစ်ပါတယ်ကျွန်တော်ကတော့ Alpha 3 ဖြစ်ပါတယ်ကျွန်တော်ရဲ့CSS သင်ခန်းစာတွေကိုမဆက်ရင်ကျွန်တော်ရဲ့အကြောင်းလေးကိုအရင်ဆုံးမိတ်ဆက်ပေးပါမယ်ကျွန်တော်ကတော့ Freddy ဖြစ်ပါတယ် ID name ကတော့ Alpha 3 ဖြစ်ပါတယ်ကျွန်တော် Freddy ဆိုတဲ့နာမည်ကတော့လူလက်မှုဆိုတဲ့နာမည်ကနေယူထားဖြစ်ပါတယ်ဒီ name ကိုကျွန်တော်ကိုကိုနာမည်ပေးထားဖြစ်ပါတယ်2018လောက်တုန်းကကျွန်တော်နာမည်ပေးထားကျွန်တော်ကတော့BWD လို့ခေါ်တဲ့ Basic Web Design တွေလေ့လာပြီးပြီ SWD လို့ခေါ်တဲ့ Special Web Design တွေရန်ကုန်မှာရှိတဲ့ MSID ကနေပြီးတော့ online content ကျွန်တော်လေ့လာပြီးတော့ပါပြီနောက်ထပ်အနေနဲ့ကျွန်တော် Ethcal hacking ကို Pandas Filler မှာလေ့လာပြီးပါပြီ Pandas Filler ကတော့ပြုံးလွင်မှာလည်းရှိတယ်ရန်ကုန်မှာလည်းရှိတယ်အတူတူပါပဲဆရာကတော့ဆရာပြည်စုံသူတော်မောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က YouTube channel ဖြစ်ပါတယ်ဒါတော့ကျွန်တော်ရဲ့ YouTube channel link မှာနောက်ထပ်အနေနဲ့ကျွန်တော် Facebook page ရှိပါတယ် Facebook page ကတော့https www.facebook.com/alpha3d2.page ဖြစ်ပါတယ်နောက်ထပ်အနေနဲ့ကျွန်တော်မှာ Telegram channel ရှိပါသေးတယ် Telegram link ကတော့ https://t.me/alpha3d2 channel ဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုsubscribe လုပ်ပြီးတော့လည်းဒီသင်ခန်းစာတွေကိုလေ့လာနိုင်ပါတယ်ဒီဗီဒီယိုသင်ခန်းစာကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်